Hello တနေ့ကမီထိုးကြောင်းပြောပြသွားကြပြီဆိုတော့ဒီနေ့ YouTube ဆိုတဲ့ English အသုံးလေးကိုဆက်ပြီးတော့လေ့လာကြမယ်နော်တယောက်ယောက်ကကိုကောင်းတာတစ်ခုခု wish လုပ်လိုက်တဲ့အချိန်မှာကိုကလည်းပဲ I wish the same for you I hope the same for you ဆိုတဲ့ပုံစံမျိုးနဲ့ YouTube လို့ပြန်ပြောလို့ရတယ် For example တယောက်ကကို have a nice day ဒါမှမဟုတ်လို့ရှင် good luck အဲ့လိုမျိုးပြောတဲ့အချိန်မှာကိုကလည်း have a nice day to you too ဒါမှမဟုတ် good luck to you too ဆိုတဲ့ပုံစံမျိုးနဲ့ YouTube လို့ပြန်ပြောလို့ရတယ်ဒါမှမဟုတ်တယောက်နဲ့ကိုကအခုမှစတွေ့တယ်သူကကို nice to meet you လို့လာပြောတယ်ဆိုရင်ကိုက nice to meet you too ဆိုပြီးတော့အရှိမပြောချင်ရင်လည်းပဲ you too ဆိုပြီးတော့ friendly တုံးလေးနဲ့ပြန်ပြောလို့ရတယ်တကယ်လို့ကိုအမြင်ကတ်တဲ့လူကမကောင်းတဲ့စိတ်နဲ့မကောင်းတာတစ်ခု wish လုပ်တယ်ဆိုလို့ရှိရင်လည်းပဲ sarcastic way နဲ့ you too ဆိုပြီးတော့လည်းပြုံးလေးပြန်ပြောလို့ရတယ်ဒါပေမဲ့ဒါကတော့အမြဲတမ်းသုံးလို့မရအောင်เนาะ Whatever. Have a bad day. Thank you you tooဆိုတော့ YouTube ကိုဘယ်လိုချိန်ဒီမှာသုံးရမလဲဆိုတော့သိသားကြပြီเนาะနောက်ဗီဒီယိုတွေကျမှထပ်တွေ့ကြမယ် See you next time